ตาตาဖြစ်တယ်သူတည်းထက်မြက်ထက်မြက်အောင်ငါပြရတယ်ตาตาလေးပြင်းပြင်းနဲ့မိမိကတော့ပြအောင်အောင်ကဲဥကိုမှုတို့အဲအလို့မလေးတို့ထေးတို့ကဲအစင်ပြီးဆိုပြန်ထိုင်လို့ရပြီနော်ရအဲตาဖြစ်တဲ့ထက်မြက်အောင်သမီးဖြစ်တဲ့သူတည်းဝင်းပြပြထင်းခေပပသီရိအောင်ကဲလူတကာလူမာနာလေးသွားပြပါနော်ကတော့ပြရအောင်နော်။ဒါပေမဲ့များနေတော့ကျွန်တော်ပြန်ချုပ်လိုက်ပြီ။နောက်တစ်ခုကအချစ်ကတော့ဒါလေးသဘောတရားလေးထိုက်ပြီးပြီနော်။ငါဘာနာနာကိုဘဝင်းနိုင်ငါရည်တိကာထမိဘာနာဘကသာသမီချင်းအာကြီးတဲ့မြစ်တာအမိကပူတာဘောတို့တာဖို့အပြေးပြဇုံလင်းပထမတန်လေးဒီတော့ကလလရင်ချင်းမျိုးစံတွေကိုလာလဲဆိုင်လာပွားအသားရွှေစင်ဆူမဆက်အောင်ဥဝဲမြောင်ကိုရည်နဲ့မငူပါနဲ့ချစ်တဲ့ဝေးမွေးမိမိဝအောင်နိုင်ရလပန့်ကိုဘယ်အမျိုးတူနှဲ့စင်းနဲ့ဆိုးရသလိုနဲ့လို့ဇာလင်မိခင်တိုက်ပါမယ်အဲ့လေပါလို့လို့ချောင်းမျိုးကနန်းလေးပလန်ထိုင်းနိုင်ငံပိုင်းနေတော့မတတ်သွားကလူနာမြောင်ရင်မဲချင်ချင်မကင်ထုတ်ဖို့မျိုးမျိုးကာကွယ်တဲ့မွေးမိမယ်နင်းဦးထွန်းမြိုင်ဖခင်မေတ္တာလေးအကြည့်တယ်နော်အခုအယောင်းဝယ်လို့တာဇနီးမယားတမိသားစားဖို့ရန်ပြင်ဆင်ဦးထွန်းမြိုင်ရေဘုရားနေဝင်နေထွက်အားရရရှိတော့ပါဗျာမျက်စိကလေးမိတ်အေးပျော်တော့ခဏနာပါယံခန္ဓာကာယညာနာအလို့တကုတ်ကိုပြင်သိတဲ့ဥစ္စာတက်လျာသားလာပပိစာအမွေကံခွင်းတော်မြတ်ကြာရပါမလို့ဘယ်တော်မြတ်ကြာရပါမလို့လို့ညွန့်ယုံနေစေနာကြောင့်ဖပိတံမဟာတရလူကာရဝပြုံးအားသာလို့မုံသုံးပါးကအညီများရှိသည်ပြမမှုရဲ့ဝေဒနာလွန်ကင်လွန်နာဒီဝေဒနာသကင်တင်ငါသကတော့တော့သားတွေသမီးတွေကကင်ဥထွေးညံတော်ဝင်အေးကတော့တယ်မိပါကတော့ကန်လေးဖြစ်လွယ်ပြက်လွယ်သဘောရင်လောကဝယ်ပြောလို့မစွန်းနဲ့ဒီကာရအတုံးတော့မတတ်လို့မတည်မြဲကြလေနဲ့လာဘောအလာဘောဘောရတော့အရတော့နေနာမနာကံဒုက္ခလောကရတရားရဲ့အလေးလောကီဘုံအလေးဆုံးလာရတဲ့ကုထုဇဉ်လည်းမလွယ်ပါရင်တန်တရားခရီးတဲ့တန်တရားခရီးတဲ့တန်တရားခရီးတဲ့ကလေးတို့သုံးချင်းစီကြတော့ကာယကဝစီကမနောကံပြင်းများရှိပါကဝင်ချတောင်းမှကြတော့ပါလိဝင်ချတောင်းမှကြတော့ပါလိရနေတယ်ဘုရားပဲတင်ဆရာမြင်ဆရာကြားဆရာဆရာတကယ်နန္ဒအဝတ်သုံးကျင်ချကြတော့မေဆရာကကောင်းတာကိုသင်မကောင်းတာပဲပါဒါကြောင့်ချုပ်မကောင်းမှုတို့ဆိုင်တွင်ကောင်းနဲ့အောင်ကျင့်ပါမကောင်းမှုတို့ဆိုင်တွင်ကောင်းနဲ့အောင်ကျင့်ရပါနိလာနိယနိုင်ရအချိန်လကမကုန်ရနိလာနိယနိုင်ရအချိန်လကမကုန်ရကောင်းကောင်းရမစောချုံနိုင်မသာပြရဘဝတန်ရံပညာပါမကြီးအောင်လို့သာအာတိတံမိုက်စွာမပြပြလို့မစွန်းတဲ့တာယခုလည်းမိုက်ဆဲမှန်ကရှေ့ကိုတို့တို့တဘုံမိုက်ဥမ္မာကလေးတွေကလေးတွေအဆုံးတက်ကြဟာဖယမေသင်ဆရာမြေဆရာကြားဆရာဒီမှာသုံးကြိမ်ကတော့ကလေးတွေကတော့ကြသာသာတို့သမီးတို့တော့ပြပါဗျာကြည့်ပါမှာငါနမမိဘကရောကံလေးဝန္ဒနာခံပါပါတယ်ဗျာငါနမလေးမိဘကရောကံနဲ့ပတ်သက်တဲ့တခြင်းတဖို့လို့ဆိုပြီးပါဦးဗျာဟုတ်ကဲ့ပါရှင်ကျွန်တော်တို့မိဘကရောကံဖြစ်ပါတယ်ဓမိနာပုတ္တမာနီတိတိမာတာတဲ့ဓမိနာမမမချင်းတရားသဖြင့်ပုတ္တမကြီးမတော်သမီးသားကိုမာနီတိတူးမွေးဆောက်ရှောက်တဲ့ဤတသမထို့ကြောင့်မာတာအမိမီဝါမိမီရေလို့ခေါ်ပါတယ်တဲ့ဓမိနာပုတ္တရခေတိတိပိတာဓမိနာမမမချင်းတရားသဖြင့်ပုတ္တမကြီးမတော်သမီးသားကိုရခေတိတူးမွေးဆောက်ရှောက်တဲ့ဤဒီတသမထို့ကြောင့်ပိတာအဖမီဝါဖေဖေရေလို့ခေါ်ပါတယ်ခဲ့ဒီတော့မိဘကရောကံမှာဆိုတော့မောင်လေးညီမလေးများအယံငယ်သေးတယ်
ni lo jadi pali patari amai biar ini nama ni dia sekarang biar lagah bahwe. Kalau mali ni mali ni nama ni dia sekarang amat biar biar sih. Jadi kalau mali ni mali ni mipa gua masuk amat biar mami bazi ni. Api mana amai mana luta mepi cawa. Alah, kongkong biar mesin kuih mikin pakai hap tiada sama jiwa pun ni bazi ni. Api ga amai bahwe. Rajam lo. Mali ni mali ni mipa ni si doma si biu biwa. Amat biar cawa biar sih. Jadi kalau ini risau penal ni mana? Abia ama kali, mima ni kan dah tadami ni ku simpiu piu thongsan jauh ni. Penat tadami kan mima ku simpiu piu amaru, mungkin langsung sunarung langsung wekro tung piu pui cang tua piu simpiu kain nama ku pahu. Mima ni ada senang senai ma, senarai senau cuma biju sah sah cawang, ama kapio cajin pi baris. Mima ni sah nai nama ni ni sah sah ku pahu. Tadami kan cai nai lu peji lo asita kerong ini nama. Tadami kerong ni adik peji lo asita ku mima ga seni suri tetam utawari. No, mima masa nai nama. Besar tegu kuli nai ira zacin cagama. Yang yang biar me atta ni ngajama. Api tu over di amit me shiva zongkai tuajul alagawari. Mima ni ti dong nama awi linga tingca kongcakan terahale. Tadami kau ni yelu ya mahu pau ti bima ro mima badi male. No, aro. Every day, Bawa ni cium biar biasa. Every day, anu punya tadah sesuatu ni jaga bi. Cuma api sounal le sesuatu ni jaga bi. No, aro every day kara api mami buye. Kadi lo cuma aku kuarin lagi kare. Adalah pesan ni shalare. Api gua keroh jene. Cuma tua keroh lumi awiye. Api pasuli show jene wa. Cuma tua show lumi awau. Api ini show jene wa. Cuma tua show lumi awau. Raja mula mibar ni. Atas seno senge ma. Sedar esya. Cuma biju sah sah jawa. Cuma kapio cajin pipar. Kadi aku naga nu penyata dan sesun ema iriti. Show lalu. Pue layar cuma hopau. Kuke ma mekali ni lurain lari. No, ini dia no worry. Aku nak biar dulu. Tuh, dengen aku lawi. Ini dia biar ramai kerja lagi dahulu. Jadi ni aku abis. Ini cawan esok hala. Puri aku. Biar mana mian aku berong. Lagi ni lu jama pinggu aja taro busy ma anane. Taro sore yo. Lalu ni aja ni mahu bau. Kau ini dia ni ayo malam ni. Ada kau lula ini milu yari. Ada le mahu mau sih. Kau ini ada mahu no. Kau kau nari. Kau le tu ni ada tu jam di kau nak baru kau mesti bau. Ini dia balu kau le yari sura. Ini dia ame musuh maji gol. Lepas ini dia temi dia apa bare. Ini dia mau nama tahu yang dia maji zom apa bare sih. Amaji lo mian sura. Ini dia tahu kan. Ini dia kau mau mesti bare. Kerja ini dia biasa nak kalau kami kuluk curi, curi susu. Ini dia curi tempat yang saya jemput bare. Kerja ini dia buat labi, buat kusur nanti mahu bosi. Alah, ini ni cakap isu ini dia payah kerana kerapi, kami kuluk kerapi mata ini dia kayi tuali, apian cakap si bare. Raja tu mungkin mali ni mali mian lima bano. Tangan yang nanti mungkin yang nali dia pecah bazi. Tanya tami ya dana ini pecah bazi ni mali ni. Mipa aku ada yang ni mipa tu apa bazi mipa gua piang kain jarum apa bazi ni ni mali ni mipa gua ini sawah pini ni titel apa biro mipa gua apu pini miro apa bazi ni lupa caya ni jadi lo senjir so ni ayo aku mah ayo lo sami si dong pin si dong juni tali ni pasti ya. อาเบียอาตันยังเนี่ยที่มีเพราะว่าเนี่ยยังเนี่ยที่พี่ยิ่งดูมองหน้ามันเนี่ยแต่เงี้ยชินวิมีวันหน้าบ้านยิ่งจำมันนานีมีวันที่สุดยิ่งมือสูญเสียอารมณ์ อาเบียอาตันยังเนี่ยที่มีเพราะว่าเนี่ยยังเนี่ยที่พี่ยิ่งดูมองหน้ามันเนี่ยแต่เงี้ยชินวิมีวันหน้าบ้านยิ่งจำมันนานี
Java, the Amango Piamanine, a baby, the Kachane. She only be Java, she only to eat Java, the Amango Piamanine, a baby, the Kachane. Mawi to eat, Miva Ailey, Shakaldoa. A whistle, she'll be babia. Take out a lead, let's so sabba. Oh, be my son, be body, a toy. Machima go messa, she don't be Lucian of Juiva. Me want Jesus, me want Sapu, only such a one. Namo Dada Bhagavato Arahato Dhammasa Buddhasa. Namo Dada Bhagavato Arahato Dhammasa Buddhasa. Namo Dada Bhagavato Arahato Dhammasa Buddhasa. Buddham Dharanaki Sami, Dhamman Dharanaki Sami, Dhankan Dharanaki Sami. Say Nami Yadanani Buddha Buddha Yadananam Karangarali, Dranaki Bami, what the Misa do? Say Nami, Yeranani Dama Dama, Yeranana Karangarali, Dranaki Bami, what the Misa do? Say Nami, Yeranani Danga Danga, Yeranana Karangarali, Dranaki Bami, what the Misa do? Can bring a large Jesus into a long note, Jonagara Mada, you be the Jesus into a long give by Yazi. Oh, a shame, can't a shame look for her. Jonah Jesus and don't be my potion, can't you? Yanni Dominic, what would get a man? ไปเบี้ยจีมังกรนั้นสุขกับยาดีทำไมเนี่ยคุณกับยาสิทับยองกองเสนาเจ้าเนี่ยไม่จังกุศลเนี่ยยาช้านามาดิยังจีเวก็เป็นมาบ่ยาโจทัดดันสิบสี่ได้คุณเนี่ยบ่ขยี้ยองจีมียองเป็นยังทั้งมาสิมิงลาจีเซนต์โนบริจีมังกรสิพงดันดีซาอาณาตุกูดูเด็กจีมียาโตมิงลาทำไมเห็นคุณไหม ยาจอดเจ้าชีสิเด็กขันยี่ดีสิยาโตกันเมงลาทำไมยังคุ้มไม่เบี้ยกูเสียชอบยาโยกะเขาเป็นลูกเก่งชายชาตายาโตเมงลาทำไมยังคุ้มที่ต้องงามป้องเนี่ยขาดอยู่ที่ท่าบ้าจะเอาตัวนี้ส่งตัวเนี่ยขันมากองจีติงค่ะเมงลาอยู่ไหม Thank you.
paiso tamienge tipa tira phila yawo twe pin le wi phyo chi lai pya tira phila yawo twe pin le wi phyo chi lai pya ni sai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  se gai sa cha shu kha lau ya เตนตาสังชะเตนตาโมเมนาทนาตาสะโลกะตาอุริวะรุตะปะรังทาทนาปิสะโลกะสาริวะระขันโตตะปะรังเทศนาอาทิตะปิสานิติวะริยะปองสุตองโตปุเกจะมงะทาทนาอัจฉุโลกะอัจฉุปวะตุอ๋อมะเปญล่องนะอะปองซ้องชอกยะวาตะมะราเยยไกเตนตาวา Oh,
le shima pai pa lu sapali yema pai pa lu sapali ro shi ami ma pai pa lu chao lo re lai me pyin chao lo re lai me pyin chao lo re ami lai me pyin pesao panawa ma te mu ye lu pesao panawa ma te mu ye lu pesao shi panawa ma te mu lu mi li u ta chu no yo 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 ye ma ta yi mama li lu pyu uye mama li lu pyu uye pyu uye awe ma ta wi ra bo di shwe ya bo di shwe ya bo di shwe Bye.
badu badu achei ni khon le ba ya phawara le sa le ba ya ကိုမောင်စီအဲ့တပိတ်ကလေးကိုအလူတကာဥထွန်းမြိုင်အလူမှာဒုံဝင်ဝေးလက်ထက်ကိုအခက်အဲ့ဦးမောင်မှုနဲ့ဒေါ်သိမြက်ကကိုင်းမြည်လူရတော့မှန်တယ်တိုင်သူဖားကမိခင်စီပဲတပိတ်ကလေးအလိုက်တော့မယ်ကိုင်းကိုရင်တပောင်းဝင်တပောင်း၅ပောင်းဝင်၅ပါး၁၀ပောင်းဝင်၁၀ပါးအလူတကာကုသိုလ်လုပ်လိုက်ဒီဘိုးလိုလိုဖနာဘိုးလိုလိုလိုဟိုတော့ငါပြောကြတယ်လေဒီခေတ်ကိုရင်ကခုနှစ်ရက်လောက်ပဲဝတ်ချတာနှစ်
ပြမအပေါင်းကတာတို့ခေါ်ပါလိမ့်မယ်ဒေါ်သိမြင့်ရဲတမုရှိပါလေခိုင်တပည့်တွေရရတဲ့ငွေကိုလူတွေကလူမှလက်ထက်ကိုအခက်တခါတည်းခေါင်းစီထပ်ပြောမယ်အေးအေးအမုတ်မသွားသေးပါဘူးမရဘူးတဲ့နောက်ကလိုင်းပါပဲတဲ့အဆီအဲ့လိုခိုင်တပည့်တွေအခက်အဲ့လိုဒီဆုံးကဥမ္မာဘုရားလာပြောသွားတယ်တရားနာချင်ပြီကျွန်တော်ကိုဆုံးကပတ်ဆက်ရှင်တော်ကလေခိုင်ပိသကံကမပြီးခင်ညပတ်ဆက်ဒါရှင်တော်လူတွေကလူမှကတွေ
ဒီကနေ့ကျွန်တော်ရှင်ရှင်ရလေးနာရီတဲ့အဲဆရာညီကြီးရေဖုန်ကြီးကွာကိုရှောက်လိုက်တော့ကျွန်တော်အပြစ်မဖြစ်အောင်တော့လှုပ်ဆောင်ပေးပါဦးလို့တခုပြောပါရစေ။ဒီကလေးနာရီအခုဘယ်လောက်ရှိသွားပြီလို့၃နာရီခွဲပြီထင်တယ်နော်။အဲအားလုံးနားလည်ပေးပါ။အတွင်း၃၀ခုနှစ်မြင်း၃၀ခုနှစ်မြင်းမခန့်ကိုကြီးရောမင်းရင်ရင်တော့ဆောင်တာတောင်းတော့နာယူအောင်တော့နာနာမင်းများအားလုံးပတ်လုံးတာကြီးကြီးနတ်ထုံးစံတည်
ကလေးတွေကြွတယ်နှုံးရရမှာတဲ့သာသာလိုခိုင်ကြွတယ်။ကောင်းဝင်ကြတဲ့ပုံစံတွေလည်းခေါ်လိုက်ပါဗျာ။တယွာလုံးနားလည်းပေးပါခိုင်။ညောင်းလည်းတယွာလုံးလူတကာဥမောင်မှုလူမတော်သိမြအလူတကာဥထွင်းမြအလူမတော်ဝင်အဲ့လိုမိသားစုနဲ့ထတ်တူအဝေးရကုန်တော့ကိုပါဘေးရကသိညညပါသိအပြားပင်သာသုံးရင်တောင်းနာညောင်းညာညမရှိညပါသိနဲ့အနီကဆင်းရဲတို့ကမှန်သမျှ။တန်တရားဒီဟူသောဝေဆင်းရဲမုံမှန်ကိလို့နိုင်ညပါသိလို့မ
ยาวในเดียวอารมณ์บวชในฐานะตะแท้ๆเสิกตัวในโกบาลุเอสานะจีวาจะบาดีบ่าเป็ดติกระโดมิงลาอยู่จ้านุมิงนมิเอวริเตนุไฉนโกซอมิงนุสู่จ้องแก่บาดีบ่า